internet ဆိုတဲ့အရာကတကယ်တမ်းကတော့စမ်းကြည့်တယ်ဗျကျွန်တော်တို့ကသုံးရတာအရန်လွယ်လို့ data တွေကို access လုပ်ရတာအရန်လွယ်လို့သာဘာမှမဟုတ်တယ်လို့ဖြစ်နေတာစဉ်းစားကြည့်ဒီဗီဒီယိုကိုခင်ဗျာ YouTube ပေါ်မှာကြည့်နေထားပါတော့တကယ်တမ်းကအဲ့ဒီ YouTube ပေါ်ကဗီဒီယိုဒီ YouTube ရဲ့ server ပေါ်က head disk တစ်ခုထဲမှာတင်ထားတာအဲ့ဒီတင်ထားတဲ့ဟာကိုခင်ဗျားတို့ကကြည့်ကျင်တယ်ဆိုလို့ရှိရင်အဲ့ဒီတင်ထားတဲ့ server တွေကဟာကို YouTube ကနေပြီးတော့ခင်ဗျားတို့စီကို data ပို့ပေးရတယ်အဲ့ဒီနေရာကနေပြီးတော့ခင်ဗျားလက်ရှိရှိနေတဲ့နေရာကိုရောက်ဖို့အတွက်မိုင်မောင်းရာချီထောင်ချီပို့ပေးရတယ်အဲ့ဒါတွေအကုန်လုံးကစက္ကန့်ပိုင်းလေးအတွင်းမှာအကုန်ဖြစ်သွားတာကျွန်တော်တို့ကကြတော့နေ့စဉ်ဘဝပေါ့နော်ပုံမှန်သုံးနေကြဖြစ်နေလို့မထူးဆန်းတာတကယ်တမ်းကကဘာကြီးတစ်ခုလုံးအပြင်နော်အချက်လက်တွေအများကြီးကို satellite တွေနဲ့ပေါင်းလိုက်မယ်ဆိုလို့ရှိရင်ကဘာအပြင်ဘက်ကိုတော့မှလက်ထဲမှာအချိန်မရွေးကြည့်လို့ရနေတာတော်တော်လေးအံ့ဩစရာဆိုတော့အဲ့ဒီအရာတွေအကုန်လုံးကိုဖြစ်နိုင်သွားစေတဲ့ internet ဆိုတဲ့ဟာအဲ့ဒါဘယ်ကနေစပေါ်လာတာလဲဘလို့ဖြစ်လာတာလဲအဲ့ဒါကိုကြည့်လိုက်အောင်ဆိုတော့ဒီနေ့ဗီဒီယိုမှာတကယ်တမ်းမေးခွန်းတွေအများကြီးရှိတယ်လက်ရှိသုံးနေတဲ့ internet ဆိုတာဘလို့စဖြစ်လာတာလဲဘသူစထွင်တာလဲဘလို့အလုပ်လုပ်လဲအဲ့ဒီမေးခွန်းတွေအကုန်လုံးကိုတော့ဖြေဖို့ကနည်းနည်းခက်ခဲတယ်ဘာဖြစ်လို့လဲဆိုတော့ internet ဆိုတာကဘယ်ကစလဲဘသူတီထွင်ခဲ့တာလဲဆိုတာမျိုးကနည်းနည်းရှင်းပြခက်တယ်သူကဒီ internet ဆိုတဲ့ဟာ technology တစ်ခုတည်းမဟုတ်ဘူးသူက technology အများကြီးပေါင်းပြီးတော့ဒီ internet ဆိုတဲ့အရာကြီးဖြစ်ဖို့ကိုတည်ဆောက်ထားတာဆိုတော့အကုန်လုံးကိုလူတဦးတယောက်တည်းကတီထွင်ခဲ့တာမဟုတ်ဘူးလူတွေအများကြီးပါတယ်နည်းပညာတွေအများကြီးလည်းပါတယ်ဆိုတော့ credit ပေးတဲ့နေရာမှာလူတဦးတယောက်ကို credit ပေးဖို့ခက်တယ်ပေါ့နော်ဒါပေမဲ့အရေးပါတဲ့ဟာတွေတော့ကျွန်တော်တို့ထည့်ပြောပေးထားမယ်ဆိုတော့အနည်းဆက်ဆုံးစပြောပြမယ်ဗျာနော်ပုံမြင်လေးစပြောမယ်ဟိုးရှေတုန်းကဆိုတာ1962ခုနှစ်လောက်တုန်းက MIT ရဲ့ computer scientist JCR Licklider ဆိုတဲ့ဘေးကြီးကသူက global computer network အနေနဲ့ computer တွေတစ်ခုနဲ့တစ်ခုနဲ့ကိုချိတ်ဆက်နိုင်မဲ့ idea တစ်ခုကိုသူစပြီးတော့စဉ်းစားမိတယ်အဲ့ဒီခေတ်တုန်းက computer ဆိုတာကဟိုဘက်မှာ computer တစ်လုံးဒီဘက်မှာ computer တစ်လုံးဟိုဘက်ရက်ကွက်မှာတစ်လုံးဒီဘက်ရက်ကွက်မှာတစ်လုံးဒီဘက်မြို့မှာတစ်လုံးဟိုဘက်မြို့မှာတစ်လုံးဒီဘက်တက္ကသိုလ်မှာတစ်လုံးဒီဘက်တက္ကသိုလ်မှာတစ်လုံးဒါပေမဲ့အဲ့ဒီကွန်ပျူတာတွေအချင်းချင်းကချိတ်ဆက်မှုမရှိဘူးဒီကွန်ပျူတာမှာရှိနေတဲ့ data ဒီဟိုဘက်ကွန်ပျူတာမှာမရှိဘူးဆိုတော့လောကကန်ရတာခက်တယ်တယောက်နဲ့တယောက်နဲ့အလုပ်တွဲလုပ်ရတာခက်တယ်အဲ့ဒီတုန်းကသူတို့အဓိကလုပ်ချင်တာတော့ research ပေါ့နော်အဖွဲ့အစည်းတစ်ခုအနေနဲ့ research လုပ်တဲ့အခါမှာတစ်ခုနဲ့တစ်ခုနဲ့အဆက်အဆက်မရှိနေတဲ့အခါကျတော့ဘယ်လို research လုပ်မလဲလုပ်ရတာခက်ခဲတယ်ပို့ဆိုတာအဲ့ဒီဘက်ခေတ်တုန်းကဘီရိုဆန်ဆန်ကွန်ပျူတာကြီးတွေပေါ့နော်ကွန်ပျူတာကြီးတွေအကြီးတွေပဲ computing power ကလည်းအခုကျွန်တော်တို့လက်ထဲမှာကင်ထားတဲ့ဖုန်းလောက်တော့မရှိသေးဘူးဆိုတော့ပု္ပ္ပစာတစ်ပုဒ်ကိုတွက်ဖို့အတွက်ခက်ခဲလုပ်နေရတဲ့အချိန်ပေါ့နော်ဆိုတော့သူကစဉ်းစားလိုက်တယ် okay ပု္ပ္ပစာတစ်ပုဒ်ကိုတွက်ဖို့အတွက်ထားပါတော့တစ်လကြာမယ်ထားပါတော့အဲ့ဒါဆိုရင်ကွန်ပျူတာ10လုံးနဲ့ပေါင်းပြီးတော့သာလုပ်လိုက်မယ်ဆိုရင်ဆိုလိုချင်တာက resource တွေအကုန်လုံးကို pool လုပ်ပြီးတော့ဒီ problem တစ်ခုကိုသာဖြေရှင်းလိုက်မယ်ဆိုရင်ဘယ်လိုပုံမြန်သွားမယ်ဘယ်လိုပိုအဆင်ပြေသွားမယ်ပေါ့နော်နောက်တစ်ချက်ကကြတော့ဒီကွန်ပျူတာတွေအကုန်လုံးသာတစ်ခုနဲ့တစ်ခုနဲ့အဆက်ရှိပြီးတော့ information တွေကို share လုပ်ပေးနိုင်မယ်ဆိုရင်ဘယ်လိုမျိုးအဆင်ပြေသွားမယ်အဲ့ဒါကိုသူစပြီးတော့စဉ်းစားမိတယ်အဲ့ဒီကနေမှတဆင့်ကမ္ဘာပထမဦးဆုံး packet switching technology ကိုသုံးထားတဲ့ ARPANET ဆိုတာကြီးပေါ်လာတယ် ARPANET ရဲ့အရှေ့ကောက်က Advanced Research Project Agency လို့ခေါ်တယ်သူက American ကာကွယ်ရေးဝန်ကြီးဌာနပေါ့ဗျာအဲ့ဒီကနေပြီးတော့တီထွင်ထားတဲ့နည်းပညာစထွင်တုန်းကတော့သူကစစ်တပ်အချင်းချင်းကွန်ပျူတာအချင်းချင်းချိတ်ဆက်ဖို့အတွက်အပြန်အလှန်ဆက်သွယ်ဖို့အတွက်ရည်ရွယ်ထားတာအောက်တိုဘာလ1969မှာARPANET ကိုတီထွင်ပြီးတော့တက္ကသိုလ်တွေအစိုးရ agency တွေ defense contractor တွေအဲ့ဒါတွေကိုချိတ်ဆက်ပေးထားတဲ့ computer network လေးအသေးလေးတစ်ခုအနေနဲ့စပြီးတော့ပေါ်လာတယ်1980လောက်မှာ ARPANET က Harvard MIT BBN အဲ့ဒီကနေပြီးတော့ကွန်ပျူတာတွေကြားထဲမှာ network တွေချိတ်ပြီးနေပြီ internet ရဲ့အခြေခံအလုပ်လုပ်တဲ့ပုံစံကတော့ဖုန်းလိုင်းတွေအလုပ်လုပ်တဲ့ပုံစံပေါ်မှာအခြေခံထားတာဒါပေမဲ့ဖုန်းလိုင်းတွေနဲ့ဘာကွာလဲဆိုရင်ဖုန်းလိုင်းတွေက circuit switching ဆိုတဲ့ဟာကိုသုံးပြီးတော့အတန်လှိုင်းနေပြောမယ်ဆို data တွေကိုပို့ပေးတယ်ပြဿနာက circuit switching ဆိုတာဖုန်းခေါ်ဖို့အတွက်အလုပ်ဖြစ်ပေမဲ့ကွန်ပျူတာနဲ့ internet တွေနဲ့ပုံမှာအလုပ်မဖြစ်ဘူးပြောရရင်ဗျာ circuit switching ဆိုတာက point A နဲ့ point B နဲ့ကိုချိတ်လိုက်မယ်ပေါ့နော်ချိတ်မယ်ဆိုလို့ရှိရင် okay ဟိအောင် point B ငါ point A နဲ့ချိတ်ချင်လား A ချိတ်ချင်တယ်အဲ့ဒါဆိုလို့ရှိရင်သူတို့ handshake လုပ်လိုက်တယ် point A နဲ့ point B နဲ့ဂျားတွေက connection ဒီ point A နဲ့ point B နဲ့အတွက်တီးတဲ့ connection ဖြစ်သွားတယ်အဲ့ဒီအချိန်မှာ A ရကောင်ဒီ C နဲ့လည်းသွားပြီးတော့စကားပြောလို့မရဘူး B ရကောင်ဒီ D နဲ့လည်းသွားပြီးစကားပြောလို့မရဘူးအဲ့လိုစကားပြောချင်တယ်ဆိုလို့ရှိရင် A နဲ့ B နဲ့ဂျားတွေက
connection ကိုဖြတ်လိုက်ပြီးတော့ A နဲ့ C နဲ့ connection ထပ်လို့ B နဲ့ D နဲ့ connection ထပ်လို့အဲ့လိုမျိုးသွားတာဘာနဲ့တူလဲဆိုလို့ရှိရင်ခင်ဗျားတယောက်နဲ့စကားပြောနေတယောက်နဲ့ဖုန်းပြောနေတယ်ဆိုလို့ရှိရင်နောက်တစ်ယောက်ခင်ဗျားကိုဖုန်းခေါ်မယ်ဆိုလို့ရှိရင်ဖုန်းလိုင်းမအားဘူးဖြစ်နေတယ်လေဆိုတော့နောက်တစ်ယောက်နဲ့ဖုန်းပြောချင်တယ်ဆိုလို့ရှိရင်အခုပြောနေတဲ့သူနဲ့ဖုန်းချလိုက်ပြီးတော့မှနောက်တစ်ယောက်ကိုကင်အဲ့လိုမျိုးသွားရတာအဲ့ဒါ circuit switching ပေါ့နော်ဆိုတော့ပြဿနာကဘာဖြစ်လာလဲဆိုတော့ internet ကောင်းကောင်းအလုပ်လုပ်ဖို့အပြည့်အဝအလုပ်လုပ်နိုင်ဖို့ဆိုလို့ရှိရင်အဲ့ဒီ limitation ရှိနေတာအဆင်မပြေဘူးဆိုတော့ packet switching ကိုသုံးတာတယ် ARPANET ကအဲ့ဒါကြောင့်မို့လို့ internet ရဲ့အခြေခံအုတ်မြစ်ဒီ packet switching ဖြစ်လာတယ်ပြီးတော့ circuit switching မှာနောက်ထပ်ပြဿနာတစ်ခုရှိတာသူက data တစ်ခုကိုပို့မယ်ဆိုရင်အဲ့ data ကိုတစ်လုံးတစ်ခဲလိုက်ကြီးပို့ရတာအဲ့တစ်လုံးတစ်ခဲလိုက်ကြီးပို့လိုက်တဲ့ဟာ fail လို့ရှိရင်အဲ့တစ်လုံးတစ်ခဲလိုက်ကြီးကိုအစာအဆုံးပြန်ပို့ရတယ်အဲ့ဒါကလည်းအလုံးမဖြစ်စေဘူးဆိုတော့ packet switching မှာကျတော့ data တွေကို full packet အနေနဲ့ပို့မယ်အစားသူကအပိုင်းပိုင်းခွဲလိုက်တယ်အပိုင်းပိုင်းခွဲလိုက်ပြီးတော့အဲ့ဒီအပိုင်းလေးတွေကိုနံပါတ်1 2 3 4နံပါတ်တက်ပေးလိုက်တယ်ပေါ့ဗျာပြီးတော့မှ network ထဲမှာရှိတဲ့လမ်းကြောင်းတွေအများကြီးကနေပြီးတော့ကိုပို့ခြင်းတဲ့နေရာကိုမြန်နိုင်သမျှမြန်အောင်လို့ပို့ပေးတယ်ဆိုတော့ခုနကအပိုင်းပိုင်းတုံးလိုက်တဲ့အတုံးလေးတွေတစ်ခုချင်းစီတိုင်းမှာပို့လိုက်တဲ့သူရဲ့လိပ်စာရဲ့ပို့ခြင်းတဲ့နေရာရဲ့လိပ်စာရဲ့ပြီးတော့အတုံးနံပါတ်ပေါ့နော်အတုံးနံပါတ်1 2 3 4အဲ့ဒါလေးတွေပေါင်းပြီးတော့ဟိုဘက်ကိုပို့လိုက်တယ်ဟိုဘက်မှာအဲ့ဒီအတုံးလေးတွေစုံသွားတဲ့အခါမှာအဲ့ဒီအတုံးလေးတွေကိုပြန်စီပြီးတော့အတုံးကြီးအနေနဲ့ပြန်ဖန်တီးလိုက်တယ်အဲ့ဒါကိုပထမဆုံးစပြီးတော့တီထွင်ခဲ့တဲ့သူကို Paul Bryan လို့ခေါ်တယ်ပြဿနာကအဲ့ဒီခေတ်တုန်းက ARPANET သုံးနိုင်တဲ့ကွန်ပျူတာတွေကအကြီးကြီးတွေပြီးတော့သူတို့က fixed link တွေဆိုတော့ကျိုးနဲ့ချိန်ထားပြီးတော့ဟိုတယ်ဒီတယ်အဲ့လိုလုပ်လို့မရဘူးဆိုတော့တကယ်တမ်းရန်သူနယ်မြေကိုရောက်နေတဲ့စစ်သားတွေအနေနဲ့ကတိတ်ပြီးတော့အသုံးမဝင်ခဲ့ဘူးရှေ့တုန်းကပြောခဲ့သလိုမျိုးပဲ research မှာ information တွေအပြန်အလှန်ဖလှယ်ဖို့အတွက်ပဲသုံးခဲ့ကြတယ် ARPANET ကိုစစ်ပွဲတွေမှာတကယ်တမ်းသုံးဖို့ဆိုလို့ရှိရင်ကြိုးတန်းလန်းနဲ့ဆိုရင်အလုံးမဖြစ်ဘူး wireless ဖြစ်ရမယ်ပြီးတော့နေရာမရွေ accessible ဖြစ်ရမယ်အဲ့လိုဖြစ်ဖို့အတွက်အဓိကလိုအပ်ချက်ကနှစ်ခုရှိလာတယ်ပထမတစ်ခုက data တွေကို radio ဒါမှမဟုတ် satellite ကနေပို့ပေးနိုင်တဲ့ wireless network တစ်ခုတည်ဆောက်ဖို့ဒုတိယတစ်ခုကအဲ့ဒီ wireless network ကို ARPANET ရဲ့ရှိနေပြီးသား wire network နဲ့ချိတ်ဆက်ဖို့ခက်တာအဲ့လောက်မလွယ်ဘူးဘာလို့လဲဆိုတော့စတီထွင်ကတဲ့က wireless အတွက်တီထွင်ခဲ့တာမဟုတ်ဘူးလေဆိုတော့ wired ဘက်ကစကားပြောတဲ့လူက language တစ်မျိုးနဲ့ပြောတယ် wireless ဘက်ကစကားပြောတဲ့သူက language တစ်မျိုးနဲ့ပြောတယ်အဲ့နှစ်ကောင်ဘယ်လိုဆက်သွယ်မလဲကွန်ပျူတာတစ်ခုနဲ့တစ်ခုကို network တစ်ခုကနေပြီးစကားပြောခိုင်းဖို့တော့မှအဲ့ဒီခေတ်မှာတော်တော်လေးခက်နေပြီ network တစ်ခုနဲ့တစ်ခုနဲ့ကိုစကားပြောခိုင်းဖို့ဆိုလိုချင်တာက inter networking လုပ်ခိုင်းဖို့ပေါ့နော်ခုနကပြောတဲ့ wireless နဲ့ wire network နဲ့အဲ့နှစ်ခုကိုချိတ်ဆက်ခိုင်းဖို့ကဖြည့်ရှင်းရမယ့်အခက်အခဲတွေတော်တော်များတယ်ပိုရှင်းအောင်ဥပမာပေးမယ်ဗျာအင်္ဂလိပ်စကားပဲပြောတတ်တဲ့ကောင်ကိုတရုတ်ကြီးကဂျပန်လိုကွက်တီကိုမှာလိုက်သလိုပဲဘာမှမဆိုင်ဘူးသိရမလားပြောနေတဲ့ဘာသာစကားတွေကတခုမှမတူဘူးဆိုတော့ network တစ်ခုနဲ့တစ်ခုနဲ့ကြားထဲမှာဘလို့ဆက်သွယ်ရမလဲဆိုတဲ့သတ်မှတ်ချက်ကမရှိနေခဲ့ဘူးအဲ့ဒါကိုဖြည့်ရှင်းဖို့အတွက်ကကြတော့သူတို့1984လောက်မှာကွန်ပျူတာအချင်းချင်းမတူတဲ့ network တွေကိုကြော်ဖြတ်ပြီးတော့စကားပြောနိုင်တဲ့ digital language တစ်ခုကို Robert Kahn နဲ့ Vince Cerf ကတည်ထွင်ပေးလိုက်နိုင်တယ်အဲ့ဒီ language ကနောက်ပိုင်းမှာလက်ရှိအသုံးပြုနေတဲ့အခုကျွန်တော်တို့သုံးနေတဲ့ TCP/IP လို့ခေါ်တဲ့ Transmission Control Protocol Internet Protocol အနေနဲ့တိုးတက်ပြောင်းလဲလာတယ် Protocol ဆိုတာပြောရမယ်ဆိုလို့ရှိရင်တော့ rule တွေပဲဗျာကွန်ပျူတာတစ်ခုနဲ့တစ်ခုနဲ့ဘယ်လိုစကားပြောရမယ်ဆိုတဲ့ဟာကိုစီမင်းစည်းကမ်းတွေထုတ်ပေးထားလိုက်တာပေါ့အဲ့ဒီစီမင်းစည်းကမ်းတွေကလည်း flexible ဖြစ်ဖို့တော့လိုတယ်ပို့လိုက်တဲ့ data ကလည်း reliable ဖြစ်အောင်စီမင်းတွေကတင်းကျပ်ထားရတယ်မဟုတ်လို့ရှိရင်ဒီဘက်ကကောင်ပို့လိုက်တယ်ဟိုဘက်ကကောင်မရသွားဘူးဒီဘက်ကကောင်ကဟိုဘက်ကကောင်ရသွားပြီလို့ထင်တယ်အဲ့မှာရှုပ်ချက်တွေခတ်ကုန်လိမ့်မယ်ပြီးတော့ပို့တဲ့နီးစနစ်တွေကလည်းမတူတဲ့အတွက်အဆင်ပြေဖို့စီကန်းကိုတချို့နေရာမျိုးတွေမှာ short တဲ့လောက် short ရတယ်ပေါ့အကြမ်းမြင့်အနေနဲ့ပြောမယ်ဆိုလို့ရှိရင် TCP က packet တွေဆိုလိုချင်တာ data တွေပို့ဖို့အတွက်တာဝန်ယူတယ်အနောက်က IP ဆိုတဲ့ကောင်ကကြတော့ပို့မဲ့လိပ်စာပေါ့နော်အဲ့ဒီအပိုင်းကိုတာဝန်ယူတယ်ဘယ်လိုနီးစနစ်နဲ့ပို့မလဲဘယ်ကိုပို့မလဲအဲ့လိုအကြမ်းမြင့်သတ်မှတ်လို့ရတယ်ဗျာအဲ့လိုနဲ့1982ခုနှစ်မှာ University of Delaware က Dave Farber ဆိုတဲ့ဘဲကသူက dial-up phone line တွေကိုတုံးပြီးတော့ဈေးသက်သာတဲ့ network ကိုတည်ဆောက်နိုင်မဲ့ project ပေါ့နော်အဲ့ဒါကိုစခဲ့တယ်အဲ့ဒီကနေပြီးတော့ phone net system ဆိုတဲ့ဟာပေါ်လာပြီးတော့ ARPANET နဲ့ချိတ်ထားတဲ့ပထမဦးဆုံး commercial network ဖြစ်တဲ့ telenet ဆိုတဲ့ဟာပေါ်လာတယ်အဲ့ဒီမှာ internet ကိုပုံမှန်လူတွေပေါ့နော်ခင်ဗျားတို့ကျွန်တော်တို့တွေစသုံးလို့ရလာတယ်အရင်တုန်းကကျတော့ government တွေ university တွေကပဲသုံးတာ哦အဲ့ဒီမှာသူကလုံးဝ boom ဖြစ်သွားတာဒီကဘာကြီးအနှံ့အပြားလူတွေအကုန်လုံးကြားထဲမှာ email နဲ့ communicate လုပ်တာမျိုးတွေအဲ့ဒါမျိုးတွေပါလုပ်လာကြတယ် TCP/IP protocol ကို ARPANET ကနေပြီးတော့ standard အနေနဲ့စသုံးတဲ့1983ခုနှစ် January လ1ရက်နေ့ပေါ့နော် New Year ပေါ့အဲ့ဒါကို official birthday of
internet လို့လူများစုကသတ်မှတ်ကြတယ်အဲ့ဒီအချိန်ကနေစပြီးတော့အခုချိန်ထိ network တွေအကုန်လုံးမှာ TCP/IP protocol တွေကိုစပြီးတော့သုံးလာတယ်အခုထိလည်းသုံးနေတော့မယ်1984မှာ domain name system DNS ဆိုတဲ့ကောင်ပေါ်လာတယ် DNS ဆိုတာဗျာ IP address ကိန်းဂဏန်းတွေပြောမယ်ဆိုရင် internet ရဲ့ phone book ပေါ့ကျွန်တော်တို့ဖုန်းနံပါတ်တွေကလည်းဂဏန်းနေနဲ့သွားသလိုမျိုး internet ရဲ့ address တွေကလည်းဂဏန်းနေနဲ့သွားတာဥပမာထားပါတော့ 172.10.160.224 ဒါပါစတဲ့ရှိတဲ့ဟာရှောက်ပြောလိုက်တာအဲ့ဒီခုနကကျွန်တော်ပြောလိုက်တဲ့ဂဏန်းကြီးကိုခင်ဗျားတို့နောက်9စက္ကန့်လောက်နေမှတ်မိလားလို့မင်းမှတ်မိမှာမဟုတ်ကြာပြီးချင်းတော့ကတော့မှဘာပြောလိုက်လဲသိလိုက်မှာမဟုတ်ဆိုလိုချင်တာကလူတွေမှတ်မိမလွယ်ဘူးလူတွေမှတ်မိလွယ်တဲ့ human readable format ဖြစ်အောင်လို့လုပ်ပေးလိုက်တဲ့စနစ်ဆိုတော့ခုနကနံပါတ်ကြီးအစား www.tbhlabs.com အဲ့ဒါဆိုရင်ပို့ပြီးတော့မှတ်မိလွယ်တယ်အဲ့ဒီစနစ်တာမရှိဘူးဆိုရင်ကျွန်တော်တို့ website တစ်ခုကိုမှတ်ချင်တယ်ဆိုလို့ရှိရင် IP address ကိန်းဂဏန်းတွေအများကြီးကိုအလွတ်ကျက်ထားရမှာဆိုတော့ internet protocol တွေနဲ့ technology တွေနဲ့က standardize ဖြစ်လာပြီးတဲ့1980နဲ့1990အစောပိုင်းတွေမှာတက္ကသိုလ်တွေ business တွေတာမန်လူတွေကပါ internet ကိုစပြီးတော့သုံးလာတယ်ဒါပေမဲ့ကျွန်တော်တို့အခုသုံးနေတဲ့ world wide web ဆိုတဲ့ကောင်မပေါ်သေးဘူးဆိုတော့ internet ပေါ်မှာဘာလုပ်တော်တော်လေးခက်ခဲတယ် internet ပေါ်က information တွေကရှာဖို့မလွယ်တော့အောင်ရှုပ်ပွားနေတာပြီးတော့ web browser လိုမျိုး user interface software တွေမရှိသေးဘူးဆိုတော့အကုန်လုံးက terminal တွေနဲ့ text တွေနဲ့ပဲဆိုတော့အဲ့ဒါကိုဖြည့်ရှင်းမှုအတွက်1989မှာ Tim Berners-Lee က World Wide Web ကိုတည်ထွင်လိုက်တယ် World Wide Web ဆိုတာ internet ပေါ်က document တွေနဲ့တခြား resource တွေကို hyperlinks နဲ့ URL လို့ခေါ်တဲ့ link တွေနဲ့ချိတ်ဆက်ထားပြီးတော့အဲ့ဒီ resource တွေကိုအလွယ်တကူပြန်ရှာလို့ရအောင်လုပ်ပေးထားတဲ့စနစ်လူတော်တော်များများက World Wide Web နဲ့ internet တွေကိုမှားကြတယ်တကယ်တမ်းက internet ဆိုတာ network ကြီးတကမ္ဘာလုံးကကွန်ပျူတာတွေအချင်းချင်းကိုချိတ်ဆက်ပေးထားတဲ့ network ကြီး World Wide Web ကကြတော့ information တွေကိုရှာရလွယ်အောင်စုစည်းပေးထားတဲ့ဟာလို့အကြမ်းမြင်ပြောလို့ရမယ်ဗျအဲ့လိုပဲမှတ်လိုက်ပါနော် World Wide Web ပေါ်လာပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့အခုသုံးနေတဲ့ web browser တွေပေါ်လာတယ်အဲ့ဒီခေတ်တုန်းကနာမည်ကြီးတွေကကြတော့ Netscape တို့ Internet Explorer တို့1996လောက်မှာပထမဦးဆုံး56 kilobit per second dial-up modem ဆိုတဲ့ကောင်ပေါ်လာတယ်အဲ့ဒီ modem ရဲ့ speed ကသူ့ရဲ့နာမည်တဲ့အတိုင်းပဲ56 kilobit per second အထိရတယ်အဲ့ဒီ speed နဲ့သာ 1GB ရှိတဲ့ file တစ်ခုကိုထောင်းမယ်ဆိုရင်3ရက်ခွဲကြာတယ်ဂျားထဲမှာ line မကြရင်ပြောတာသူခေတ်မှာတော့မြန်လှပါပြီဆိုတဲ့ connection ပေါ့လေကျွန်တော်ဘုရားမှာပထမဦးဆုံးစသုံးခဲ့ဘူးတဲ့ internet ဒီ dial-up connection ချိတ်ပြီဆိုလို့ရှိရင်အတန်တွေထွက်တယ်ဒီမှာတန်တင်းကွင်းကွင်းအဲ့ဒီတန်တွေထွက်တဲ့ဟာအဲ့ဒီ dial-up modem တွေကဖုန်းလိုင်းတွေကနေပြီးတော့ connect လုပ်တာဆိုတော့ internet သုံးနေတဲ့အချိန်မှာဖုန်းပြောလို့မရဘူးအဲ့ဒီကနေတစ်ဆင့်နောက်ပိုင်းပေါ့နော်2000ခုနှစ်လောက်မှာ ADSL လို့ခေါ်တဲ့ asymmetric digital subscriber line လို့ခေါ်တဲ့ broadband တွေစပေါ်လာတယ် broadband တွေမှာတော့သူဖုန်းလိုင်းကိုသုံးနေတာမဟုတ်ဘဲနဲ့တက် cable တွေနဲ့လာတာဆိုတော့ဖုန်းသုံးလို့မရတဲ့ပြဿနာတော့မရှိတော့ဘူးပထမဦးဆုံး broadband ရဲ့ internet ကအမြင့်ဆုံး512 kilobit per second လောက်ထိရလာတယ်နောက်ပိုင်းမှာတော့ broadband ရဲ့ speed ကလည်း25 megabit per second လောက်ထိမြန်လာတယ်2008လောက်မှာအခုကျွန်တော်တို့လက်ရှိသုံးနေတဲ့ fiber optic broadband တွေပေါ်လာတယ်အဲ့မှာ copper cable တွေနဲ့မဟုတ်တော့ဘဲနဲ့သူကအလင်းနေနဲ့ data ကိုတည်တာဖြစ်သွားပြီဆိုတော့ speed of light နဲ့သွားတာပေါ့နော် theoretically ပြောတာအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ internet သုံးရတာအဲ့လောက်ထိ responsive ဖြစ်ပြီးအဲ့လောက်ထိမြန်နေတာပေါ့ speed ကလည်း50 megabit per second လောက်ထိရလာတယ်Wi-Fi နေစပြီးတော့ခေတ်စားလာတဲ့အချိန်မှာ internet ကအရင်ကလိုမျိုးကွန်ပျူတာရှေ့မှာထိုင်ပြီးတော့သုံးရတာမျိုးမဟုတ်တော့ဘဲနဲ့ laptop တွေဖုန်းတွေနဲ့ပါစပြီးတော့သုံးလို့ရလာတယ် internet speed တွေပိုပြီးမြန်လာတဲ့အခါမှာ information တွေရှာဖို့အတွက်တော့ပဲမဟုတ်ဘဲနဲ့အခုလိုမျိုးပေါ့နော် video stream တာတို့ဈေးဝယ်တာတို့ real time communicate လုပ်တာဆိုလိုချင်တာကinternet ပေါ်ကနေပြီးတော့ဖုန်းခေါ်တာ video call ခေါ်တာ internet ပေါ်မှာ game ဆော်တာအဲ့လိုမျိုး interactive ဖြစ်တဲ့နေရာတစ်ခုဖြစ်လာတယ်2005ခုနှစ်မှာ YouTube ကစပေါ်တာ fan fact ပေါ့နော်တစ်ဖက်မှာလည်းသူက mobile internet တွေသုံးလို့ရဖို့အတွက်နည်းပညာပေါ့နော် wireless application protocol ကစပြီးတော့ပေါ်လာပြီးတော့1996လောက်မှာ Nokia 7110မှာစပြီးတော့သုံးတယ်ဒါပေမဲ့ dial-up တွေရဲ့ speed လောက်ပဲရတဲ့အတွက်အဲ့ဒီအချိန်မှာ web page တွေနည်းနည်းပါးပါးဖတ်ဖို့လောက်နဲ့ sports score တွေကိုစစ်ဖို့အတွက်လောက်ပဲ mobile internet ကိုသုံးနိုင်တယ် data plan တွေကလည်းအရန်ဈေးကြီးတာ哦အခုဈေးကြီးတယ်ဆိုတာတော့ကတော့အဲ့တုန်းကပြင်းလာပေါ့တနာတာပေါ့2003လောက်ကြတော့မှသူ 3G စပေါ်လာတော့မှ mobile internet ကစပြီးတော့အသုံးဝင်တာလို့ပြောလို့ရတယ်ဆိုတော့ 3G ပေါ်လာတဲ့အချိန်နဲ့နော် iPhone တွေစပြီးတော့ခေတ်စားလာတဲ့အချိန်နဲ့မှာ internet ကအခုလိုဖြစ်သွားတော့တာပဲအဲ့ဒီကနေစပြီးတော့ကျွန်တော်တို့အခုလက်ရှိအချိန်မှာ internet speed တွေကလည်းတော်တော်ကြီးမြန်လာတယ် World Wide Web ပေါ်မှာလည်း information တွေကအများကြီးစုံလာတယ်ပြီးတော့ social media တွေပေါ်လာပြီးတဲ့နောက်ပိုင်းမှာ internet ကကျွန်တော်တို့ရဲ့ဘဝအစိတ်အပိုင်းကြီးကြီးမားမားတခုနေရာယူလာတယ်သူမရှိရင်တခုခုလိုနေသလိုလိုနေမထိထိုင်မသာဖြစ်လာတယ်အဲ့ဒီအထိကိုလွှမ်းမိုးခံလာရတယ်ပေါ့ဗျာဆိုတော့ပုံမြင်လေးကတော့ဒါပါပဲဗီဒီယိုလေးကိုလည်းဒီမှာပဲရပ်ပါမယ်
တကယ်တမ်းအင်တာနက်ဘယ်လိုဖြစ်လာတာလဲအသေးစိတ်ပြောပြဖို့ကြတော့ဗီဒီယို10ခုလောက်လုပ်ရင်တော့မှစုံအောင်မှာဆိုတော့ information တွေကတော့အပြည့်အဝမဖြစ်နိုင်ဘူးပေါ့နော်ဆိုတော့အရေးကြီးတဲ့ information တချို့ကြံခဲ့တယ်ဆိုလို့ရှိရင်လည်းနားလည်ပြီးပါတကယ်လို့မရှင်းတာတစ်ခုခုရှိတယ်ဆိုလို့ရှိရင်မေးချင်တာရှိတယ်ဆိုလို့ရှိရင်လည်းအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းလို့ရပါတယ် okay နောက်နေ့မှတွေ့တော့